အားလုံးပဲမင်္ဂလာပါခင်ဗျာ KMC Computer Training Center မှာပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာလေးမပြောခင်မှာကြော်ညာလေးတစ်ခုလောက်ပြုပြပါခင်ဗျာကျွန်တော်ရဲ့ YouTube Channel လေးကို Fire Subscribe လေးလုပ်ပြီးသွားပါအောင်လို့မမေ့ပါနဲ့အောင်လို့ကြိုတင်ပြီးတော့ပြောကြားလိုပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel လေးကတော့เนาะဟာဘာပေါ့ KMC เนาะ KMC Computer Training and Electronics เนาะ Electronic ဆိုပြီးတော့เนาะဒီ channel လေးဖြစ်ပါတယ်เนาะဟုတ်ပြီဒါဆိုရင်ကဲဒီနေ့ကတော့ကျွန်တော်တို့ computer အသုံးပြုပုံနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ပြန်ဆက်ပါမယ်အဲ့တော့ဒီနေ့ကျွန်တော်ပြောမှာတော့တို့တို့ဒီနေရာမှာ DPC ဆိုတာလေးရှိပါတယ်အဲ့ဒီ DPC လေးကဆိုကြပါတော့ကျွန်တော်တို့ DPC လေးကိုเนาะအဲ့ဒီ DPC လေးကိုကျွန်တော်တို့ဖြောက်ချင်တယ်ဖြောက်လို့ရပါတယ်เนาะဖြောက်ချင်တယ်ဖြောက်လို့ရပါတယ်မဖြောက်ချင်ဘူးထားတာလည်းရပါတယ်အဲ့တော့ကျွန်တော်တို့ကဖြောက်ချင်ဒီဖြစ်စီမဖြောက်ချင်ဒီဖြစ်စီဒါမို့ရင်ကိုကိုယ်တိုင်ကအနှိမ်မာဝလိုပဲဖြစ်ဖြစ်ပျောက်သွားတဲ့အခါမျိုးပေါ့နော်ကြော်ရတဲ့အခါမျိုးမှာဆိုလို့ရှိရင်ဘယ်လိုပြန်ပေါ်အောင်လဲပေါ့နော်အဲ့တော့ Windows 7တမဆိုရင်တော့လွယ်တယ်ပေါ့နော်လွယ်ကူပါတယ်တိတ်ပြီးတော့ခက်ခဲဆုံးအခုကဒါ Windows 10ပေါ့နော် Windows 10နဲ့မှာဆိုရင်ဘာမှဘယ်လိုပြန်ပေါ်အောင်လဲဆိုတဲ့အကြောင်းလေးပြောပေါ့နော်ဘယ်လိုဆိုကျွန်တော်ဒီကောင်လေးကိုဟိုကျွန်တော်ဖြတ်လိုက်မယ်ပေါ့နော်ဖြတ်လိုက်မယ်ရှိတော့เนาะပြောက်သွားပြီ။ကဲပြောက်သွားပြီဆိုရင်အဲ့ဒါလေးကိုကျွန်တော်တို့ကဘယ်လိုပြန်ဖို့မလဲ။မရှိဘဲနဲ့ရောကျွန်တော်ဘယ်လိုဝင်မလဲ။ဟုတ်ပြီ။အဲ့တော့မဖို့ခင်မှာတကယ်လို့နေရာလေးပြောက်သွားလို့ကျွန်တော်တို့က locate D တို့ဒီလိုနေရာမျိုးတွေကိုတွားချင်တယ်။เนาะကို folder file ရှိတဲ့နေရာတွားချင်တယ်ဆိုရင်ကျွန်တော်ဒီနေရာမှာတွားနှိပ်လို့လည်းရပါတယ်เนาะ။ဒီနေရာမှာနှိပ်ပြီးတော့ဥမာ this PC ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ TH နော် TH I လေးထက် TH ရေးတော့ဒီမှာထွက်လာပြီเนาะကျွန်တော်ဒါကြီးနှိပ်လိုက်တာ ਨੇ ကျွန်တော်တို့ဒီမှာဟုတ်ပြီလားဒီနေရာကိုရောက်ပြီကျွန်တော်တို့ဖွင့်ချင်တာကိုဒီမှာတွားပြီးတော့ဖွင့်ပြီးတော့ကျွန်တော်တို့ရှာဖွေလို့ရပါပြီเนาะဟုတ်ပြီเนาะအဲ့လိုမျိုးတွားပြီးတော့ဖွင့်လို့ရတယ်ဆိုတာကိုသိစေချင်တာပါကဲဒါဆိုရင်ပြတ်ဖို့မယ်ကဲပြတ်ဖို့မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ right click နှိပ်လိုက်ပါပြီးရင် personalize table ဝင်ပါဟုတ်ပြီဒီနေရာရောက်သွားပြီဆိုရင်ကျွန်တော်တို့ကဒီမှာဒီမှာ dummies ပေါ့နော်ဒီကောင်ကိုပြင်လိုက်ပါအဲ့ဒါဆိုရင်အဲ့တော့ကျော်ရဲ့ဒီတခါတလေမှလည်းဖြစ်တတ်ပါတယ်နော်ဖြစ်တတ်ပါတယ်ဆိုတာဘာကြောက်လဲဆိုတော့ချုပ်ကူရတယ်လည်းအဲ့လိုပဲပေါ့နော်။အင်း။ကြည့်ပါနော်။တခါကျလို့ရှိရင်ဒီလိုမျိုးမဖြစ်ဘူးဆိုလို့ရှိရင်လည်းချုပ်ကူရကြတော့ဒီလိုအောက်ဒီလိုအလယ်အောက်ချင်တာလောက်လေးမှာရှိတယ်။ချုပ်ကူရကြတော့လည်းဒီနေရာလေးမှာရှိတယ်ပေါ့နော်။ဘာလဲဆိုလို့ရှိရင်ဒီမှာ desktop icon stain ဆိုတာပေါ့နော်။အဲ့ဒီကောင်လေးရှိတယ်။အဲ့ဒီကောင်လေးကိုကျွန်တော်တို့ကနှိပ်ပေးလိုက်ရုံပဲ။နော်နှိပ်ပေးလိုက်တာနဲ့အဲ့ဒီမှာဒီDPC ပြန်ပေါ်တဲ့နေရာရောက်ရမယ်အခုလို့ဆိုကျွန်တော်ကဒီမှာပြပေးဖို့ကကျွန်တော်ရဲ့ window ကဒီမှာเนาะ you need to edit window เนาะကျွန်တော်ဒီ window ရ edit မဖြစ်ဘူးပေါ့เนาะ edit မဖြစ်ဘူးဆိုပြီးတော့အနေထားမျိုးဖြစ်နေတဲ့အတွက်ဒါကြောင့်မလို့ကျွန်တော်ဒီမှာလောက်ပြပေးဖို့အတွက်နည်းနည်းအခက်ခဲဖြစ်သွားတယ်ပေါ့เนาะဖြစ်သွားတယ်အဲ့တော့ကျွန်တော်ကအဲ့ဒါကိုဘယ်လိုနည်းနဲ့ပြန်ပေါ်အောင်လဲဆိုတော့ကျွန်တော်ဒီနေရာမှာเนาะဒီနေရာမှာရှိတဲ့အဲ့ဒါလေးကိုကျွန်တော်เนาะ left click လေးဖြည့်ပြီးတော့အပြင်ကိုဆွဲထုတ်လိုက်မယ်ပေါ့เนาะပြင်ကိုဆွဲထုတ်လိုက်မယ်အဲအဲ့ဆိုရင်ဒီလိုလဲကျွန်တော်ကဖော်လို့ရပါတယ်เนาะဒီလိုလဲပြန်ဖော်လို့ရတယ်ဆိုတော့တီးဖို့ပါတကယ်လို့အဲ့လိုမဖော်ခြင်းဆိုရင်ခုနကျွန်တော်ပြောတဲ့နေရာမှာကိုယ့်ရဲ့ computer က window active ဖြစ်တဲ့ဆိုလို့ရှိရင်အဲ့ဒီနေရာမှာတွားပြီးတော့ပြန်လဲဖော်ပြန်ပြီးတော့ပေါ်လို့ရတယ်ပေါ့နော်ကျွန်တော်တို့မှာလောက်ပြဖို့က Windows Active ဖြစ်တဲ့အတွက်လောက်ပြလို့တော့နည်းနည်းခက်ခဲရှိပါတော့ပေါ့နော်ဟုတ်ပါပြီ
ကဲအဲ့ဒီချက်ပေါ့နော်နောက်ချက်ကကျွန်တော်တို့ဘာလို့ပြောမလဲဆိုတော့ကျွန်တော်ဖော်ရာတိဆောက်တဲ့အပိုင်းလေးကိုစပြီးတော့ပြောမယ်အဲ့တော့ဖော်ရာတိဆောက်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးဒီလိုကိုယ့်ရဲ့ကွန်ပျူတာမြင်တဲ့ပြင်မှာရှိတဲ့နော်ဘာပြပါပုံမှာစ desktop မှာပဲဒီ desktop ပေါ်မှာပဲ for တာတိဆောက်မလားတိဆောက်လို့ရပါတယ်နောက်ပြီးတော့ကျွန်တော်ဒီ PC ထဲဝင်မယ် look at it ထဲဝင်မယ်ဒီထဲမှာတိဆောက်မလားတိဆောက်လို့ရပါတယ်နော်တိဆောက်လို့ရပါတယ်ဟုတ်ပြီလောလောဆယ်မှာကျွန်တော်ကဒီအပြင်မှာနှုံတာတစ်ခုတိဆောက်ပြပါမယ်အဲ့တော့ right click နှိပ်လိုက်ပါပြီးရင် new နော် new ထားတာပါပြီးဒီနေရာမှာ folder ဆိုတာရှိတယ် folder ကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာ new folder ဆိုတာထွက်လာပါတယ်အဲ့ဒီမှာကျွန်တော်အဲ့ဒီ new folder လေးဒီမှာအပြာရောင်လေးဖြစ်နေပါတော့အပြာရောင်လေးဖြစ်နေဆိုကျွန်တော် cursor တွေပါတော့ချရစရာမလိုဘူးနော်ပြီးရင်ကျွန်တော်ဖြတ်ထုတ်စရာလည်းမလိုဘူး keyboard မှာနော်ကိုပေးခြင်းနဲ့ file name တန်းရိုင်းလိုက်လို့ရပါပြီနော်တန်းရိုင်းရလို့ရပါပြီ folder ကိုဘာနာမည်ပေးမယ်ပေါ့နော်ကိုကြိုက်တဲ့ folder နာမည်ပေးလို့ရပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာတခုပြောချင်တာကကျွန်တော်ဘောနော် folder လေးတိဆောက်တဲ့နေရာမှာနော်ဒီလိုမျိုး desktop ပေါ်မှာမတိဆောက်စေချင်ပါဘူးနော်မတိဆောက်စေချင်ပါဘူးဟိုခိတခဏနော်အလွယ်တိဆောက်တဲ့အခါမျိုးဆိုတော့ကြာပါတယ်ပေါ့နော်ကြာပါတယ်ဒါမှမဟုတ်ကိုနည်းနည်းအချိန်ရတဲ့အခါမှာအဲ့ဒီ folder လေးကိုပြန်ပြီးတော့ရွှေ့တာပေါ့နော်ပြန်ပြီးတော့ရွှေ့တာပေါ့အဲ့တော့ကျွန်တော်တို့က folder တိဆောက်တဲ့နေရာမှာဘေးနေရာမှာတွားပြီးတော့တိဆောက်စေချင်တာလဲဆိုလို့ရှိရင်အဲကျွန်တော်တို့ဒီမှာ TPC တွေဝင်လိုက်မယ် TPC တွေဝင်လိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့နော် hard disk ကို partition ပိုင်းထားတာနှစ်ပိုင်းရှိပါတယ်ဒါက Windows 10 C ဆိုပြီးတော့ရှိပါတချို့ကျတော့ local disk C လို့ဖြစ်နေမှာပေါ့နော်ဆိုကြတော့ Windows C လို့ဖြစ်နေမှာပေါ့နော်ဟုတ်ပြီဘလို့ပဲဖြစ်ဖြစ်ပါနော်ဒီထဲမှာမဟုတ်ဘူးနော်ဒီမှာမဟုတ်ဘူးဒီဘက်အပိုင်းမှာပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ဒီကွန်ပျူတာမှာတော့ located E ပေါ့နော် located E ဖြစ်တယ်အဲတချို့ကွန်ပျူတာတွေဆိုရင်လည်းအဲ located D အဲဒါမျိုး F အစတဲ့ဖြစ်ပေါ့နော် G အစတဲ့ Bluebirdish နာမည်နဲ့ရှိကောင်းရှိမယ်ပေါ့အဲတချို့ကွန်ပျူတာတွေမှာဆိုရင်တော့ဘလို့နာမည်နဲ့ထွက်လို့ဆို data D U E U အဲဒါမျိုးနဲ့လည်းသာကောင်းလာမယ်ပေါ့ဟုတ်ပြီဘလို့ပဲဖြစ်ဖြစ်ပါကျွန်တော်တို့ဒီထဲမှာတွားပြီးတော့ပဲတွားပြီးတော့ folder ပြဆောက်ရမယ်အဲ့တော့သူ့ကိုဖွင့်ရမယ်သူ့ကိုဖွင့်မယ်ဖွင့်ပြီးရင်ဒီနေရာမှာလိုတဲ့နေရာမှာကျွန်တော်တို့ right click ထားမယ်ပြီးရင် new ပြီးရင် folder ဒါဆိုရင် folder ရပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာစာရိုက်မယ်ဆိုရင် my folder တိဆောက်တာပေါ့เนาะဟုတ်ပါပြီအဲ့တော့ folder တိဆောက်ပြီးတော့ကျွန်တော်ခုနကတုန်းကအာကျွန်တော်ပြောခဲ့တယ်ဒီလိုအပြင်မှာတိဆောက်ခဲ့လို့เนาะကိုနောက်တတိယလို့ပြန်ရွှေ့ခြင်းနဲ့ဆိုရင်လည်းလွယ်ပါတယ်เนาะလွယ်ပါတယ်ဘလို့ပြန်ရွှေ့မယ်ဆိုတဲ့အပိုင်းကိုကျွန်တော်ဒီကောက်ကျွန်တော်ပိတ်လိုက်မယ်เนาะပိတ်လိုက်မယ်ထားပါတော့ဒီကောက်ကိုကျွန်တော်က right click နှိပ်လိုက်တယ်ပြီးရင်တခါတည်းကျွန်တော်ကအပီးရွှေ့မှာလေအပီးရွှေ့မှာဖြစ်တဲ့အတွက်ကျွန်တော်ကကတ်ဒီတက်နော် copy ယူမှာမဟုတ်ဘူးနော် copy ဆိုရင် तू อ่ะဒီမှာကြံခဲ့မှာပေါ့နော် तू อ่ะကျွန်တော်ကအပီးရွှေ့မှာဖြစ်တဲ့အတွက် cut နဲ့ရွှေ့မယ်အဲ့တော့ cut ကိုနှိပ်လိုက်ပါ cut ကိုနှိပ်ပြီးတော့ကျွန်တော်တို့ dpc လေးပြန်သွားမယ်နော်ခုနကျွန်တော်တို့ဒီမှာနော် detail ဝင်မယ်နေပြီးရင်ဒီနေရာမှာကျွန်တော်တို့က right click နှိပ်မယ် pass ဆိုတာကိုနှိပ်ပေးလိုက်ရုံပဲတကယ်လို့ pass မနှိပ်ခြင်းဘူးဆိုရင်လည်းကျွန်တော်တို့ကkeyboard က socket နဲ့ဆိုရင် control v ပေါ့เนาะ control v ကိုနှိပ်ပြရအောင်เนาะ copy password နဲ့လာမယ်ဒီနေ့ဒါဆိုရင်ကျွန်တော်တို့မှာ new folder လေးဟာဒီမှာရောက်ပါပြီဒီ desktop မှာမရှိတော့ပါဘူးเนาะ desktop မှာမရှိတော့ဘူးဒီတစ်ခါလည်းရောက်ပါပြီဒါကျွန်တော်တို့ကရွှေ့လိုက်တာပေါ့เนาะတစ်ခါလည်းရွှေ့လိုက်တာဟုတ်ပိတ်ဒါကပိတ်တာပေါ့เนาะ close ဒါပိတ်တာဒါကတော့ကျွန်တော်တို့အောက်ကိုခဏချတာเนาะအောက်ကိုခဏချလိုက်တာပြင်ကိုပြန်ဖွင့်ကြတဲ့ဆိုရင်ဒါလီမှာပြန်နှိပ်လိုက်ပြန်ပွင့်လာမယ် view ကိုအကျယ်ချဲ့ချင်ရင်ကျွန်တော်ဒီနေရာမှာနှိပ်လိုက်ဒါသူအကျယ်ဖြစ်သွားမယ်ဟုတ်ပြီနော်ကျွန်တော်ဒီမှာပုံလေးတွေကိုဒီထဲမှာထည့်ထားရဲဆိုတော့ဒီပုံလေးတွေက
မြင်ကြည့်လိုက်လို့ရှိရင်အဲကျွန်တော်ကတော့ဒီမှာထုတ်ထားတာဖြစ်တဲ့အတွက်ဒီလိုပုံလေးတွေတန်းပြီးတော့ဘာပုံဘာပုံလဲဆိုတာကိုမြင်ရတယ်ပေါ့ဗျာဟုတ်ပြီနော်အဲ့တော့တစ်ခါတလေမှရှိတယ်တချို့ပြုမူကြတယ်မှာကျတော့ဒီလို view ဒီလိုမျိုးပုံအနေနဲ့မြင်ရတဲ့အနေအထားမဟုတ်ပဲねအဲပုံမမြင်ရဘူးပေါ့နော်ဒီ list ပုံစံမျိုးအဲ့လိုမျိုးပေါ့နော်ပုံလေးတွေစီထားတဲ့အနေအထားမျိုးဖြစ်နေကြပေါ့ဒီလိုပုံမျိုးဒီလိုမျိုးမတွေ့ရဘူးပေါ့ဘာပုံစံမတွေ့ရဘူးပေါ့အဲ့ဒါကကျွန်တော်ကဘယ်နေရာမှာတော့ပြောင်းလဲဆိုရင်ဒီနေရာမှာ view ဆိုတာရှိပါတယ် view မှာကျွန်တော်နှိပ်လိုက်ပါကျွန်တော်ကဒီမှာ less icon ထားတာလို့ပါအားကြောင့်တော့တကယ်လို့ကျွန်တော်ကဒီနေရာမှာ list ထားပြမှာအဲ list ထားလို့ရှိရင် तू ကဒီလိုပုံစံကြီးနဲ့ပဲ तू ကပေါ်တယ်ပေါ့နော်ဒီပုံစံအဲ့တော့ပုံစံတော့အမျိုးမျိုးရှိရပေါ့ကျွန်တော်ကဒီလိုမျိုးထားခြင်းတာလားဒီလိုထားခြင်းတာလားကိုကြိုက်ဒီလိုထားလို့ရပါတယ်ဒီလိုထားမလားဒီလိုထားမလားနော်ကြိုက်လို့ထားလို့ရပါတယ်။ဒါပေမဲ့ကျွန်တော်ကတော့ဒီတိုင်းအောင်တိတ်တော့မကြိုက်ဘူး။ဘာပုံဆိုတာကိုမြင်ချင်တာဖြစ်တဲ့အတွက်ဒီနေရာမှာပေါ်တဲ့အနေထားမျိုးလေးနဲ့ပဲကျွန်တော်ကထားထားတယ်ပေါ့။ဒါဆိုရင်ပေပေါ်ကဘာပုံလေးလဲဆိုတော့တန်းတွေးရတာပေါ့နော်။ဟုတ်ပါပြီနော်။ဒီနေရာတော့ဒါလောက်ပါပဲ။ကျေးဇူးများတင်ပါတယ်။